အားလုံးမင်္ဂလာပါမြန်မာဆယ်လီဗစ်စတာလန်နေပြန်လဲကြိုဆိုပါရစေဒီတစ်ခေါက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာကတော့ထိရောက်တဲ့ဆေးလိဖြစ်နည်း၅မျိုးအကြောင်းပဲဖြစ်ပါတယ်လူဟာမကောင်းမှန်းတိတိကျကျနဲ့ဆွဲလန်းရတဲ့ feel ကိုကြိုက်နေကြတာပဲဖြစ်ပါတယ်ဆေးလိတောက်တာမကောင်းမှန်းကလေးလေးတွေကိုသွားမိရင်တော့သိပါတယ်ဒါပေမဲ့ကျွန်တော်တို့တွေမိကိုကောင်းနိုင်ကြီးလို့ဆေးလိကိုအဆက်မပြတ်ဖြွားမိနေတော့ပဲဖြစ်ပါတယ်လူဟာမကောင်းမှန်းတိတိကျကျနဲ့ဆွဲလန်းရတဲ့ feel ကိုကြိုက်နေကြတာပဲဖြစ်မှာပါဒါပေမဲ့စိတ်ထဲမှာဆေးလိဖြစ်မယ်လို့တကယ်ကြီးစိတ်ပိုင်းပြတ်ထားပြီးမဖြစ်နိုင်ဖြစ်နေတယ်ဆိုရင်တော့ပေါ်ပြထားတဲ့အချက်လေးတွေနဲ့စမ်းသပ်ကြည့်ပါဦး။နံပါတ်၁ကြိုက်မကြိုက်စာရွက်ကိုစာရွက်ပေါ်မှာချရေးပါ။စာရွက်တွေရဲ့အလဲကောင်းကနေမြင့်တကြောင်ရေးသားလိုက်ပြီးတစ်ဖက်မှာမိမိပါကြောင့်ဆေးလိတောက်နေရတယ်ဆိုတဲ့အကြောင်းလေးကိုချရေးလိုက်ပါ။နောက်တစ်ချက်မှာတော့ဆေးလိတောက်ခြင်းနဲ့ပတ်သက်ပြီးမိမိမနှစ်သက်တဲ့အကြောင်းလေးကိုချရေးလိုက်ပါ။ဥပမာကျန်းမာရေးကိုထိခိုက်တယ်အလုတ်မိသားစုနဲ့လူမှုဆက်ဆံရေးကိုထိခိုက်တဲ့စသဖြင့်ပေါ့စသချင်းမှာတော့ကြိုက်တဲ့ဖက်မှာအလေးတားနေပါလိမ့်မယ်နောက်ပိုင်းမှာလည်းအဲ့ဒီစာရွက်လေးကိုတင်ထားပြီးမကြိုက်တာတွေတိုးလာတိုင်းသူ့မဟုတ်ကြိုက်တာတွေတိုးလာတိုင်းဖြည့်ဆွက်ပြင်ဆင်ပေးပါမိသားစုနဲ့တငယ်ချင်းတွေကိုလည်းခင်ဗျားဆေးလိတောက်တာနဲ့ပတ်သက်ပြီးဘယ်လိုခံစားရလဲဆိုတာကိုမင်းမြတ်မှာမကြိုက်တဲ့အချက်တွေကကြိုက်တဲ့အချက်တွေထက်အရန်ကိုတိတိတသားကြီးများလာတဲ့အခါခင်ဗျားဆေးလိဖြတ်ဖို့အသင့်ဖြစ်နေပါပြီနံပါတ်1ဆေးလိဖြတ်ရတာဘာလို့ခက်ခဲနေလဲခြာရေးကြည့်ပါဦးပြီးရင်ဆေးလိဖြတ်ဖို့ကြိုးစားလိုက်တိုင်းဘာလို့မအောင်မြင်ဖြစ်နေလဲဆိုတဲ့အချက်တွေကိုခြာရေးကြည့်ပါဆေးလိဘူးရီပေါ်မှာဆေးလိတောက်ချင်းကြီးကျန်းမာရေးကိုဆိုးဝါးစွာထိခိုက်နိုင်သည်လို့ပြူးနေအောင်ရေးထားပါရနဲ့ဆေးလိမဖြစ်နိုင်ဖြစ်နေတာဘာကြောင့်များပါလဲဥပမာဆေးလိမှာပါတဲ့နီကိုတင်းဓာတ်ကလူကိုဆွဲလန်းစေနိုင်တယ်ဘေးကနေဖြည့်ရှင်းသည့်တစ်ခုဖြစ်တဲ့နီကိုတင်းအစာတို့ကပ်ခွာလိုမျိုးအခြားအစာတို့ကွန်ပစ္စည်းကိုအစာတို့သုံးမယ်ဆိုတာမျိုးပါခြာရေးလိုက်ပါဆေးလိမဖြစ်နိုင်ဖြစ်နေရတဲ့အခက်အခဲတိုင်းကိုခြာရေးပြီးဖြေရှင်းနိုင်မဲ့နည်းလမ်းကိုလည်းတေချာစဉ်းစားပြီးဘေးမှာရေးထားလိုက်ပါအဲ့ဒီစာရွက်ကိုလည်းမြင်သားတဲ့နေရာမှာကတ်ထားလိုက်ပါအချင်းကြာလာတဲ့အမျှဆေးလိဖြစ်ရတာပိုလွယ်ပါလိမ့်မယ်နံပါတ်3ဆေးလိဖြစ်မဲ့နေ့ကိုပြစ်ခရင်ပေါ်မှာခြာရေးထားပါကိုဆေးလိဖြစ်မှာကိုအားပြတဲ့တငယ်ချင်းတွေမိတ်ဆွေတွေလို့ပေါ်ကင်ဖက်တွေရဲ့အရှိမမိမိဆေးလိလုံးဝဖြစ်မဲ့နေ့တွေကိုခြာရေးပြထားလိုက်ပါတကယ်လို့ခင်ဗျားဟာမိမိရဲ့ဂုဏ်သိက္ခာကိုမိမိအပေါင်းအသင်းတွေရဲ့ဂုဏ်သိက္ခာကိုပါလေးစားသူတယောက်ဖြစ်နေမှဆိုရင်အဲ့ဒီနေ့ဆွေးရောက်ရင်ဆေးလိတောက်ခြင်းခန္ဓာကိုယ်ရဲ့တောင့်တမှုကိုစိတ်ကပဲအလိုလိုထိန်းသွားပါလိမ့်မယ်။နံပါတ်၄ဆေးလိကိုတတောင့်ခြင်းမဝယ်ပါနဲ့။ဆေးလိတောက်တဲ့ဆိုတာခန္ဓာကိုယ်ကအကျင့်ဖြစ်နေတဲ့အပြုမှုတစ်ခုဖြစ်ပါတယ်။လလမီယာမှာဆေးလိရှိနေမှဆိုရင်တော့ဆေးလိပြက်မှာကိုမဟုတ်တော့ပါဘူး။ဒါကြောင့်စတိုးဆိုင်မှာဆေးလိဝယ်ရင်၁၀ဘူးပါတတောင့်ခြင်းဝယ်တတ်တဲ့အကျင့်ကိုဖျောက်လိုက်ပါ။အကောင်းဆုံးကတော့ကိုယ့် limit ကိုကြည့်ပြီးတပူချင်းသို့မဟုတ်ကိုယ့်ရဆိုင်ကနေတလိပ်ချင်းဝဲတောက်တာအကောင်းဆုံးပဲဖြစ်ပါတယ်။နံပါတ်5စိတ်ပျော်နေတော့ဆေးလိဖြတ်ပါ။ဆေးတကြဆင်းခြင်းရဲ့ဘေးထွက်ဆိုးကျိုးနောက်တစ်ခုကတော့ဆေးလိကိုအဆက်မပြတ်တောက်မိတာဖြစ်ပါတယ်။ဒါကြောင့်ဆင်းရဲနေခြင်းဆေးတကြနေခြင်းစိတ်ဖိစီးမှုများနေခြင်းမှာဆေးလိဖြတ်ရင်တော့အတော်နဲ့ပြတ်နိုင်မယ်မထင်ပါဘူး။ဒါကြောင့်စိတ်ပျော်နေတော့ဆေးလိဖြတ်ဖို့ကြိုးစားပါ။အားလုံးကိုကျေးဇူးတင်ပါတယ်။